2018-2019ပြည်ညာရေးကျန်းမာရေးအစအဦးရေအတွက်တိုင်းစိုးရကငှားရမ်းထားတဲ့ကျူစီကုမ္ပဏီအနေနဲ့တချို့ကိုရေးသွေးစီစစ်ရမှာနီးကပ်စောင့်ကြည့်ခြင်းမဟုတ်ဘဲဆိုရှယ်မီဒီယာကနေတဆင့်စစ်ဆေးမှုတွေတွေ့ရှိခဲ့တယ်လို့တိုင်းလူတော်ကိုယ်စားလှယ်ဒေါ်ဆူဆူအောင်ကပြောပါရယ် စတမန်20ရက်ကပြုလုပ်တဲ့ERI တိုင်းလူတော်အစည်းအဝေးမှာမြောင်မြို့နယ်မဲဆန္ဒနယ်နှစ်ကဒေါ်ဆူဆူအောင်က 2018-2019ဘဏ္ဍာနှစ်အတွင်းတိစောက်ရေးလုပ်ငန်းတွေဟာမြေပြင်အခြေအနေမှာစီစဉ်မှုအနေနဲ့အားနည်းချက်တွေဖြစ်ပေါ်နေရတယ်။ပညာရေးကျန်းမာရေးအစအဦးတွေအတွက်တိုင်းအစိုးရအနေနဲ့ငှားရမ်းစာချုပ်ချုပ်ဆိုထားတဲ့ဒီဇိုင်း၊ကျူစီ၊တိစောက်ရေးကုမ္ပဏီတွေရဲ့မြေပြင်အခြေအနေအားနည်းချက်တွေကြောင့်တိုင်းဒေသကြီးအစိုးရအနေနဲ့ကြီးကြပ်မှုပုံမှုအားကောင်းလာစေဖို့နဲ့သက်ဆိုင်ရာဘဏ္ဍာနှစ်အလ
ဒီဇိုင်းကုမ္ပဏီများ၏တိကျသောဒီဇိုင်းအားတင်နာအောင်ကုမ္ပဏီများအားပေးမထားခြင်းတာဝန်ယူမှုတာဝန်ခံမှုအားနည်းခြင်းလုပ်ငန်းဒီဇိုင်းတွင်တာဝန်ခံသောအာကီတက်လက်မှတ်မပါရှိခြင်းချို့သောအစားအဝများသည်ဆောက်လုပ်နေစဉ်အတွင်းဒီဇိုင်းပုံစံအမျိုးမျိုးပြောင်းလဲနေခြင်းများကြောင့်လုပ်ငန်းကာလကျင့်ကြံမှုများဖြစ်ပေါ်ခြင်းသက်မှတ်ထားသောဘတ်ဂျက်နှင့်အတွင်းရရငွေပြောင်းလဲဖြစ်ပေါ်၍ငွေကြေးလိုအပ်မှုကြောင့်ဘတ်ဂျက်နှင့်ကုန်ဆုံးသည့်အချိန်တွင်ရနှောင်းပြင်မပြည့်စုံနိုင်သည့်အဆောက်အဦများရှိနေခြင်းအရေးသေးစီစစ်သည့်ကျူစီကုမ္ပဏီနှင့်ဖြင့်တိကျမှုရှိသောအာကီတက်လက်မှတ်မပါရှိသည့်ဒရိုယင်များဟာစစ်ဆေးပြီးဒီဇိုင်းများကိုက်ညီပါသည်ဆန်ကျင်ဆန်မမပြည့်မီပါသည်ဟုသောမှတ်ချက်များပေးထားခြင်းများအားမှတ်တမ်းဆောင်များတွင်တွေ့ရှိရခြင်းအရေးသေးစစ်ဆေးရာတွင်အချို့သောအဆောက်အဦများအားတစ်ခါတရံအနည်းငယ်စောင့်ကြည့်ခြင်းမဟုတ်ပဲဆိုရှယ်မီဒီယာမှာတက်စစ်စစ်ဆေးနေခြင်းများတွေ့ရှိနေရသည့်အပြင်မြို့နယ်တည်ဆောက်ရေးလုပ်ငန်းကြီးကြပ်မှုကော်မတီအဖွဲ့မြို့နယ်ကြီးကြပ်ရေးအဖွဲ့ဒေသခံကြီးကြပ်ရေးအဖွဲ့များနှင့်ပူးပေါင်းချက်ဆက်ဆောင်ရွက်မှုအားနည်းနေသေးကြောင်းတွေ့ရှိရပါသည်အစိုးရပတ်သက်လို့လွှတ်တော်ကိုယ်စားလှယ်တဦးကထောက်ခံဆွေးနွေးခဲ့ပြီးတိုင်းဒေသကြီးအစိုးရအဖွဲ့ကိုစားလူမှုရေးဝန်ကြီးကလည်းအစိုးဟာလွှတ်တော်အတွင်းဆွေးနွေးတဲ့အစိုးတစ်ခုဖြစ်ကြောင်းထောက်ခံဆွေးနွေးခဲ့ပြီးလွှတ်တော်ဘက်ကလည်းဆက်လက်ဆွေးနွေးသွားဖို့သဘောတူဆုံးဖြတ်ခဲ့ပါသည်